တနင်္သာရီမြို့ရဲ့ကြီးမှုကြောင့်ရေနှင်းမြုပ်နေတဲ့လေအက2000ကျော်မှာပျက်စီးဆုံးရှုံးသွားပြီဖြစ်ပြီးဥယျာဉ်များစွာလည်းပျက်စီးမှုတွေဖြစ်ပေါ်နေရလို့တနင်္သာရီတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးရမြင့်ဆွေကပြောပါရယ်တနင်္သာရီတိုင်းဒေသကြီးအတွင်းမှာရှိတဲ့တနင်္သာရီမြို့နဲ့ပတ်ဝန်းကျင်ကြီးရွာတွေအနေနဲ့တနင်္သာရီမြို့ရဲ့လွှမ်းမှုခန်းစားနေခဲ့ရတာကြာမြင့်လာပြီဖြစ်ပြီးတချို့မြေနေပိုင်းကြီးရွာတွေဟာရေနှင်းမြုပ်မှုခန်းစားနေရတာတလားကျော်ကြာမြင့်နေပြီဖြစ်ပါရယ်မြင့်ရည်ကြီးမှုကိုခန်းစားနေရတဲ့ရက်ကြာရှည်လာတာနဲ့အမျှလေယာရီပျက်စီးတာရွက်နုသီးနှံတွေပျက်စီးတာနဲ့ဥယျာဉ်အတွင်းမှာရှိတဲ့နှစ်ရှည်ပင်တွေလည်းပျက်စီးတာတွေဖြစ်ပေါ်လာတယ်လို့သိရပါဗျ။2083ရေကဖြစ်ပါတယ်။အဲ့ဒါတော့ကျွန်တော်စီးရင်ပြုစုပြီးတော့ကျွန်တော်တက်ဆိုင်ရာတာဝါရှိတဲ့ KNC တိုင်းစင်ကိုတင်ပြထားပြီးဖြစ်ပါတယ်။အဲဒီတောင်သူလယ်သမားအနေနဲ့လည်းစိုးရိမ်မှုလည်းရှိနေပါတယ်။ဒီစပားရဲ့သဘောတဘာဝကဒီ5ရက်ကျော်9ရက်မြောက်ထိပဲအကြီးမပေါ်ဘူးဆိုရင်တော့အဲ့စပားကသေဖို့များပါပြီအဲ့တော့အခုချိန်ဒီလဲကျွန်တော်တို့ဒီအစိုးရဖွဲ့အနေနဲ့လည်းဟိုစီးရင်ပဲကောက်ထားတာမျိုးရှိပါတယ်ဒီပတ်မိုးပေးတဲ့အပိုင်းတော့လောလောဆယ်တည်းမရှိသေးပါဘူးဗျအခုကအခုနေ့ရက်ကြပုံနေ့ဆိုရင်တော့လေအေကတွေအကုန်လုံးတော့ပြည့်စည်သွားပါပြီခင်ဗျ2000ကျော်လောက်ပြည့်စည်သွားပြီလို့ပြောလို့ရတယ်ဗျဘာလို့လဲဆိုတော့အဲ့ဒီအပိုင်းကရင်းနှီးပြုတ်တာလဲကြာပြီဆိုတော့ဘလို့မှမရှင်းနိုင်ပါဘူးထို့တူပဲဥယျာဉ်ချန်ရှင်နေလည်းရှိပါတယ်ချို့ဥယျာဉ်တွေကဒီမိနစ်ပိုင်းမှာစိုက်ထားတာဖြစ်နေတယ်တချို့ဆိုကောပိန်တွေသေးတာမျိုးဒီ rubber band တွေလဲကြတာမျိုးအဲ့လိုမျိုးလည်းရှိပါတယ်ဗျအဲ့ဒီစည်ရင်အသေးစိတ်ကတော့ကျွန်တော်တို့စီမရသေးပါဘူးလေကနဲ့ပတ်သက်တဲ့စည်ရင်အသေးစိတ်ကတော့ရနေပါတယ်ဒီတောင်သူလယ်သမားအနေနဲ့ဒီမျိုးစဘာပြန်ပြီးတော့လိုချင်နေဆိုတဲ့အတိုင်းမျိုးလဲကြားပါတယ်ကျွန်တော်တို့လည်းသက်ဆိုင်ရာတာဝန်ရှိတဲ့လူကိုအစစ်စစ်ကိုကျွန်တော်တင်ပြတောက်ခံထားပြီးဖြစ်ပါတယ်ဗျသူတို့အနေနဲ့တော့ကျွန်တော်တို့ဘလောက်ပေးမယ်ဘယ်ရစ်ပေးမလဲခုလက်ရှိပေးနေပြီလားဆိုတော့လောလောဆယ်ဘာမှမရှိသေးပါဘူးခင်ဗျစည်ရင်ပဲကျွန်တော်တို့စီကတောက်ယူထားတာမျိုးရှိပါသေးတယ်ဗျလက်ရှိရွာမှာစိုက်ပျိုးထားတဲ့ရွက်နုသီးနှံလေးတွေအကုန်ပျက်စီးသွားပြီဖြစ်ပြီးလယ်ရီလည်းပျက်စီးကုန်ပြီဖြစ်ခါလေရီရင်းနှီးမြုပ်နေတာတလားကျော်အထိကြာနေပြီဘလို့မှစဘာတွေမရှင်တန်နိုင်တော့ပါဘူးလို့အရှိမော်တုံးကြီးရွာကလေယာဆိုင်ပြိုးသူတို့ကပြောပါရယ်ရွာသားတွေဟာကယ်ဆယ်ရေးပစ္စည်းတွေကိုပဲအားထားပြီးစားတောက်နေရပြီးအများစုကလေယာဥယျာဉ်တွေပဲစိုက်ပျိုးအသက်မွေးကြတဲ့အတွက်စီးပွားပြတ်တယ်လို့ဖြစ်သွားပြီလို့အဆိုပါစိုက်ပျိုးသူကဆက်လက်ပြောပါရယ်တနင်္သာရီမြေကြီးဟာ NLA အမှတ်ကို2ကြိမ်တိုင်တိုင်ရောက်ရှိခဲ့ပြီးရေဘေးသင့်ပြည်သူပေါင်း 24,198 ဦးရေလူရကိုပြောင်းရွှေ့ရသူ 8,290 ဦးရှိခဲ့တာဖြစ်ပါတယ်။တနင်္သာရီမြေကြီးကြီးမှုတိုင်းထွာတမရမှာမြေကြီး18ပေကိုစိုးရိမ်ရင်မှတ်မြေကြီး24ပေကို NLA အမှတ်အဖြစ်ဒေတာရင်းသတ်မှတ်ပြီးသတိပေးချက်တွေထုတ်ပြန်ပေးနေတာဖြစ်ပါတယ်။